Hello, ladies and gentlemen. Gang Sangkar. My name is Wai Fugulu, and I'm from sandigora.org. Hello, today we are going to be sharing with you about the Admin Penalty Software. Admin Penalty Software is a rock group to crew penalty. Rock group to crew is a rock group to crew. We are going to be able to do the Louis Arnold. We are going to be able to do the Admin Penalty Software. We are going to be ဘန်းသွားနေပြီးဝင်လာလို့ရမယ်ဆာမင်လာတဲ့တွေ့ရတဲ့သူစိတ်ကြိုက်လာပြီးဘန်သွားတော့မဖြစ်သေးဘူးလေနော်အဲ့တော့ကျွန်တော်ကလူတိုင်းဝင်လို့ရတဲ့ဆာမင်လာရှိရဲ့ဥပမာ prefix ကadmin admin မြင်းဆောင် user user ဆို enter ခေါ်ရအောင်ရပါတယ်เนาะဆိုရင်ဟိုဒီမှာကျွန်တော်တို့က prefix ကို admin လို့ခံထားရမယ်ဆိုရင်ဒီမှာကြည့်လိုက် php php artisan artisan rut route list ဆိုရမယ် route list ဆိုကျွန်တော်ကြည့်လိုက် admin user တဲ့เนาะပြီးတော့ user login user login ဟိုဒီမှာကျွန်တော်တို့က user လို့တော့ပြောထားရမယ် prefix ကအမြဲတမ်းပါနေလဲအောက်မှာ route တွေမှာ
admin ပါနဲ့ admin user ဆိုမှရမယ်ပါဒီမှာတော့ကျွန်တော်က prefix တက်မှတ်ထားလို့နော် name space လည်းကျွန်တော်တက်မှတ်ထားခဏကြာ name space ကိုပြောမယ်အဲ့တော့ကျွန်တော်တိုင်းရိုက်လာပြီးတော့ admin မထည့်ပဲနဲ့ပေါ့ဗျာ login လုပ်ထားအောင် user လို့လာဝင်ရမလားမရဘူးမဖြစ်မနေကျွန်တော်က prefix မှာ admin ထည့်ပြီးမှ user လို့ဝင်ရတယ်အဲ့ဒါဆိုရင်တော့ okay ပါတမလားမှန်လေဒီမှာလေနော် route ဒီမှာ admin user နော်Oop, incredible. အဲ့တော့ admin user ကိုကျွန်တော်ခေါ်လာပြီဆိုရင်သဘောပေါက်ပြီတော့ message ကိုကျွန်တော် user ဒီမှာ query string မှာ user လို့တွေ့ရမယ် message ကိုအဲ့ဒီမှာလာပြီးတော့ user လို့ရိုက်ထည့်ပြီးရှာလို့မရအောင်ရှေ့မှာ admin ဆိုရဲ prefix ထည့်ပြီးမှရလိမ့်မယ်။ဒီမှာ prefix သူက admin လို့ခေါ်ထားတော့အဲ့တော့ namespace ကိုကျွန်တော်တတ်မှတ်မယ်။ namespace ကတော့ကျွန်တော်က admin သူကဘာလဲ controller ဖြန့်တီးတဲ့ခါကျရင် namespace ကadmin controller ဖြစ်ရမယ်နော်။ good အဲ့တော့ကျွန်တော်စပြီးသွားလုပ်ကြမယ်။သွားလုပ်မယ်ဆိုတော့ကျွန်တော်ဘာလုပ်မလဲဆိုတော့ဒီမှာဖြတ်ချလိုက်မယ်။အကယ်၍များပရိတ်တက်ကအဆုံးအမတော့ user ဝင်ခဲ့မယ်ဆိုရင် login လုပ်ထားမယ်။ login လုပ်ထားတဲ့ authenticate ဖြစ်တဲ့ဒီမှာတော့ middleware က authenticate ဖြစ်နေလို့ logout လုပ်ထားရမရဘူး။ဒီလိုဝင်လာတော့ဒီလိုဝင်လာပဲကျွန်တော်တစ်ချက်ပြရမယ်။enter ခေါ်လိုက်မယ်။ why pn မြင်ဆောင် enter oop 64 admin invalid raw action invalid raw action ဘာမှ oh sorry ဒီမှာကျွန်တော်ဆောဟာလေးပြောင်းလိုက်လို့ okay yeah no အဲ့တော့မှလာပြီးတော့ကျွန်တော် head researcher လာရင် okay why အခုကျွန်တော်ဒီမှာ login တော့လုပ်ထားတာပေါ့ login လုပ်ထားတော်လဲပဲဘာမှပါခဲ့ရင်လဲ user ပဲထည့်ခဲ့ရင်အလုံးမဖြစ်ဘူးဘာနဲ့ထည့်ပြရမလဲ prefix က admin adm adm i admin user there we go အဲ့ဒါတစ်ချက်ရှိတယ်အဲ့ဒါ logout လုပ်ထားရင် login မလုပ်ထားတဲ့ user ကြတော့အမှ logout ကျွန်တော်လုပ်လိုက်မယ်ပေါ့ logout မလုပ်ထားတဲ့ user အနေနဲ့ကြတော့မမြင်တော့ခံပြီးတော့ admin user user လို့ဝင်ဝင်လို့မရတော့သူကဘယ်လိုပြန်ဝါလဲ login file ကိုပြန်ဝါတယ်ဘာကြောင့်လဲ login မလုပ်ထားတဲ့ user ရဲ့အနေနဲ့ကဒီအောင်ဝင်လို့မရဘူးဘာကြောင့်လဲကျွန်တော်ဒီ authentication သုံးထားလို့ login မလုပ်ထားတဲ့ user ဝင်လို့မရတာက authentication မသုံးထားလို့ login လုပ်ထားတော့လည်းပဲ user တို့ပဲတိတက်ရပြီးဝင်မရတာက prefix မှာကျွန်တော် admin သုံးထားလို့အခုကျွန်တော် namespace ကိုအလုပ်လုပ်ပါတယ်နော်အဲ့တော့စပါပဲကျွန်တော်ကဘယ်လိုတွားရမလဲအကယ်၍မြန် user ကိုရိုက်ထည့်တာမှန်ခဲ့ပြီဆိုရင်ကျွန်တော်က user controller လမ်းခေါ်မယ် user ရ user control ရ controller app show ဆိုပြီးတော့ create လို့ကျွန်တော်မလုပ်ဘူး user create မလုပ်ရအောင် index ပဲကျွန်တော်ခေါ်လိုက် index index ဆိုပြီးတော့အဲ့တော့ကျွန်တော် user controller ကိုတိဆောက်အောင်ပေါ့တိဆောက်လိုက်မယ်ကျွန်တော်ကမှလာပြီးတော့ CNX အဲ့ user controller namespace က prefix ဖြစ် namespace မှာ admin ဖြစ်တဲ့ကြောင့် admin folder မှာတိဆောက်မယ်ကျွန်တော်နော်အဲ့တော့ CIE sorryphp artisan artisan make controller cndr controller admin admin folder မှာမှာကျွန်တော် usc ရ cndr controller ဆိုပြီးတော့ပြီးတော့ resource ကျွန်တော်မထည့်ဘဲနဲ့ enter ခေါက်ချလိုက်မယ်ဒါဆို user controller ကိုဖန်တီးပြီးွားရတယ်ဘယ်ထဲမှာလဲဆို admin folder ထဲမှာနေเนาะအဲ့တော့ကျွန်တော် app ထဲမှာ controller ကိုတစ်ချက်ကြည့်ကြည့်မယ် http ရက controller အဲ့မှာကျွန်တော် admin ဆိုတဲ့ folder ပေါ်လာပြီအဲ့ထဲမှာမှာ user controller ကိုတွေ့လိမ့်မယ်เนาะအဲ့တော့အကယ်၍ပြည့်တက်က user လို့ရိုက်ထည့်ခဲ့ရင် user လို့တော့မဟုတ်ဘူးเนาะ share prefix admin နဲ့ prefix admin နဲ့ user လို့ရိုက်ထည့်ခဲ့ရင်ကျွန်တော်ဘယ်ကိုခေါ်ပါလဲ head controller ကိုခေါ်မှာအဲ့တော့ကျွန်တော် public function index ကိုကျွန်တော်ခေါ်ပြီးတော့လောလောဆယ်ကျွန်တော်စာထားပဲ return ပေးပါ I'm an int index method of user cndr controller လို့ပေးထားမယ်เนาะ save ပြီးတော့ကျွန်တော်မှာ live head researcher ကြီးအားလုံး okay ပါဖြစ်ဘူး login လုပ်ထားလားလုပ်ထားရပြီးတော့ login လုပ်လိုက်ပြီးရင်ကျွန်တော်ကလိုလိုလျောက်ဒီရောက်ဟာနာ I'm an index of index method of user controller နော်အခုကျွန်တော်မှဖြတ်ပြီးတော့ဝင်လိုက်ရတယ်နော်မဖြတ်လိုက်အန္တရာယ်ခေါ်လိုက်ရမ login ရလောက်ထားသေးမယ်နော်ဒါပေမဲ့ဘယ်လိုတော့ဝင်လို့မရဘူးကျွန်တော်မေးဆွေးလို့ပြောခဲ့လို့ user လို့တိုက်ရရေးလို့မရအောင်နော်ဘယ်လိုရေးရမလဲကျွန်တော်က admin ဆိုရယ် prefix နဲ့ admin admin user user okay အဲ့မဲ့ admin မှာတော့မှအခု permission တွေမထည့်ရတယ်ဒီတိုင်းဝင်လို့ရခဏဆိုကျွန်တော် permission တွေပြောင်းလိုက်ဝင်လို့မရတော့ဟုတ်နော်အဲ့တော့ဒီ seminar ကဘာလို့မှာလဲဆိုတော့ကျွန်တော်တို့ကဟဲ့ဒီကိုဝင်လာခဲ့ရင် admin user ကိုဝင်လာခဲ့ရင် user တွေအားလုံးကိုဖော်ပြပေးမယ် seminar နော်အဲ့တော့ user တွေအားလုံးကိုဖော်ပြပေးမယ် seminar ဆိုတော့ကျွန်တော်ဘာလုပ်မလဲဆိုတော့okay user တွေအားလုံးကိုဖော်ပြပေးလိုက်မှာပေါ့နံပါတ်1ကကျွန်တော်က user အားလုံးကိုဖော်ပြပေးဖို့အတွက်ဘယ်လိုသွားမလဲဆိုတော့ဒီမှာ return ကိုကျွန်တော်ပုံမှန်တိုင်းပဲပြဖြစ်သွားရင်တော့အစိုးရနည်းနည်းလေးဝင်ရှုပ်လိုက်တာပါဝင်ရှုပ်လဲဒီကျွန်တော် rock group မှာမှာ prefix in namespace တဲ့ middleware ရဲ့ထည့်ပြီးအလုပ်လုပ်တာ middleware မှာလည်းကျွန်တော်ကိုယ်ပိုင် middleware တုံးမှာအခု authentication middleware ကိုမတုံးဟုတ်ပြီနော် view ကိုကျွန်တော် return ပေးမယ် view က bck bck ရန်ဒီ backend မှာ backend ဆိုတော့ကျွန်တော်ရှိရ user interface ဘက် user ရဲ့အလုပ်မလုပ်နိုင်ဘူး admin ပဲတိတိအလုပ်လုပ်ရမှာနေပါဘောနော်အဲ့ထဲမှာ user တွေကမှာကျွန်တော်ဘာကိုပေးလိုက်မလဲဆိုတော့ index ကို index ကိုပေးလိုက်ဟုတ်ပြီနော်အဲ့တော့
result